အားလုံးပဲမင်္ဂလာပါကျွန်တော် audio file channel ရဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဗာပြောပြပေးမှာလဲဆိုတော့ဒီ camping လုပ်တဲ့အကြောင်းပါနော် camping ဆိုတာဘာလဲဆိုတော့ကျွန်တော်ဒီ audio တစ်လိုင်းချင်းစီကိုကျွန်တော်ဒီ၄ခေါက်ပေါ့နော်ကျွန်တော်ဒီ take 2 take 3ကျွန်တော် take 4ပေါ့နော်ကျွန်တော်၄ခေါက်လောက်ဖမ်းပြီးတော့ကျွန်တော်ဒီတစ်လိုင်းနဲ့ဖြစ်အောင်လုပ်တဲ့နီးပညာပေါ့နော် camping ဆိုတာသူတစ်လိုင်းနဲ့ဖြစ်အောင်ကျွန်တော်ဒီ audio record ဖမ်းထားတဲ့အပိုင်းတွေကိုဆက်ပြီးတော့ကျွန်တော်ဒီအရုပ်တွေဆက်လို့ပဲကျွန်တော်ဒီတစ်လိုင်းနဲ့ဖြစ်အောင်ပြန်လုပ်တဲ့technique ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီ camping ကိုမလုပ်လို့လဲဆိုတော့ကျွန်တော်တို့ဒီ Logic Pro တွေက setting ပြီးရင်ကျွန်တော်တို့ဒီ recording ပေါ့နော် recording ထဲမှာကျွန်တော်တို့ဒီအောက်မှာ overlap trap recording ဆိုတာရှိအဲ့မှာကျွန်တော်တို့ဒီမှာ audio မှာ create take folder လုပ်မလား create new track လုပ်မလား create new alternative track လုပ်မလားပေါ့အဲ့တော့ကျွန်တော်တို့ဒီမှာ create take folder ကိုပဲရွေးလိုက်မယ် okay ရွေးပြီးကျွန်တော်ပြန်ပိတ်လို့ရပြီ okay အဲ့တော့ကျွန်တော် recording စလိုက်မယ်Okay ဒီကောင်ကကျွန်တော်ပုံမှန်လုပ်နေကြ recording ပဲအဲ့ကောင်ကိုကျွန်တော်နောက်တစ်ခေါက်ထပ်ဖမ်းမယ်ဒီပေါ်မှာလေ Okay ဒီမှာဆိုရင်ကျွန်တော်နှစ်ခေါက်လောက်ဖမ်းပြီးသွားဆိုရင်ကျွန်တော်ဒီမှာ take 1နဲ့ take 2ဆိုပေါ်လာလိမ့်မယ် Okay အဲ့ဒါကိုကျွန်တော်နောက်တစ်ခါလောက်ထပ်ဖမ်းမယ်Okay အဲ့တော့ကျွန်တော်တို့မှာ recording လုပ်ပြီးသွားပြီဆိုတော့ကျွန်တော်တို့မှာ1 2 3ပေါ်လာပြီ Okay အဲ့မှာကကျွန်တော်တို့မှာ setting လေးတော့သွားချိန်ရမယ်ကျွန်တော်မှာ setting general ပြီး editing မှာကျွန်တော်ဒီအောက်မှာ quick swipe and take editing clip ဆုံးသွားရှိအဲ့ကောင်လေးကိုကျွန်တော်အမှန်ချင်းချစ်လိုက်ရင်ကျွန်တော်ဒီမှာပျောက်သွားလိမ့်မယ်ဒီမှာကျွန်တော်နားမှာ logo လေးပေါ်လာလိမ့်မယ် Okay ဒီကောင်ကဘာလုပ်ပေးရလဲဆိုတော့ဒီကောင်ကကျွန်တော်ဒီမှာဖြောက်ထားမယ်ဆိုရင်ကျွန်တော်ဒီမှာ option တစ်ခုရွေးလို့ရတယ်ကျွန်တော်editing လုပ်မှာလားဒါမှမဟုတ် camping လုပ်မှာလားဆိုတာနော် camping ကကျွန်တော်ဒီဟိုဘက်ဒီဘက်ရွှေ့တဲ့ဟာကျွန်တော်ပြင်ပြမယ် editing ကကျွန်တော်ဒီ audio ကိုကျွန်တော်လုပ်နေကြအတိုင်းပဲကျွန်တော်ဖြတ်မယ်ရှေ့တိုးနောက်ဆုတ်လုပ်မယ်အဲ့ဒါပေါ့ okay အဲ့ဒါမှမလုပ်ရှင်ဆိုရင်ကျွန်တော်ဒီမှာတစ်ခါလေးလှုပ်ထားလိုက်ရင်ကျွန်တော်ဒီမှာ mouse လေးနဲ့အပေါ်ရွှေ့အောက်ရွှေ့နေသူကပြောင်းပေးတယ် editing mode ကိုတော့ auto ပေါ့နော်ဒီမှာသွားပြီး option လုပ်စရာမလိုတော့ကျွန်တော် mouse နဲ့ပဲ okay လောလောဆယ်ကျွန်တော်ဒီကောင်လေးကိုပိတ်ထားလိုက်မယ်Okay camping လုပ်တာပါလဲဆိုတော့ကျွန်တော်ပြန်ပြောရမယ်ဆိုရင်ကျွန်တော် recording ကတစ်ခေါက်တည်းနဲ့တော့ဟိုမသေးမတက်ဘူးဗျာဟိုပုံမှန်တိုင်းကတော့ကျွန်တော်၄-၅ခေါက်တော့တွင်းရတာအဲ့ထဲဟိုမှာကျွန်တော်ဒီကိုစိတ်ကြိုက်အပိုင်းလေးပဲဖြတ်ယူတဲ့ဟာကိုကျွန်တော် camping လုပ်တဲ့အခါကျွန်တော်ဒီရုပ်ရှင်မှာဆိုရင်ကျွန်တော်ဒီ video clip တွေအများကြီးကိုကျွန်တော်တစ်ခုတည်းဖြစ်အောင်ဆက်တဲ့ဟာကိုကျွန်တော် camping လုပ်တယ်လို့ခေါ်တယ် Okay အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ line 3ခုပေါ့နော်ကျွန်တော်ဒီမှာဒီလိုပိတ်ထားလိုက်မယ်ဆိုရင်ကျွန်တော် folder ပေါ့တော့ folder အနေနဲ့ဖြစ်သွားဒီကောင်လေးဖွင့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကျွန်တော် record လုပ်တယ်1 2 3ဒါကျွန်တော်နောက်ဆုံးလုပ်တဲ့ဟာကိုဒီမှာပြထား take 2ဆို take 3ဆိုပြီးတော့ဒါကျွန်တော်ပထမဆုံးလုပ်တဲ့ recording take 1ဒါဒုတိယတစ်ခေါက်ဒါတတိယတစ်ခေါက်ပေါ့နော်အမှဘာပါမလဲဆိုတော့ကျွန်တော်ဒီကောင်လေးကကျွန်တော်ခုနပြောဆိုပဲ editing လုပ်တဲ့ဟာဒါ camping လုပ်တဲ့ဟာ camping လုပ်တာဒီမှာဒီလိုအတန်းလေးပေါ်လာလိမ့်မယ်ဒီအချောင်းလေးပေါ့နော်ဒုတ်ချောင်းလေး okay အဲ့ကောင်ကိုကျွန်တော် take 3ရဲ့ဒီအပိုင်းလေးယူမယ်Okay ပြီးရင်မှာ take 2ရဲ့ဒီအပိုင်းလေးယူမယ်ပြီးရင်ကျွန်တော်ဒီမှာနောက်ထပ် take 1ရဲ့ဒီအပိုင်းလေးထည့်ယူမယ်ပြီးရင်ကျွန်တော်ဒီမှာပေါ်ကအပိုင်းကိုပြန်ယူမယ်ဒီမှာတော့ Okay ဒီတိုင်းဖွင့်ကြည့်လိုက်မယ်ကျွန်တော်โอเค
okay အဲ့လိုယူလိုက်ဆိုရင်ကျွန်တော်ဒါ record play လုပ်ကြည့်လိုက်မယ်ကျွန်တော် okay ဒီမှာကျွန်တော်ဒီမှာ select လုပ်ထားတဲ့ဟာလေးပဲသူကရွေးပြီးဖွင့်သွားကျွန်တော်ဒီဟာလေးကိုတစ်လိုင်းချင်းစီသူက line မဖွင့်တော့ okay ကျွန်တော်ဒီကောင်ကနည်းနည်းလေးအတန်သိမ့်မလားတော့ကျွန်တော်ဒီကောင်အတန်ကိုယူမယ် okay ပြီးရင်ကျွန်တော်ဒီနောက်ဆုံးတင်ထားတဲ့ဟာကိုပြန်ယူမယ် oh sorry ဒီ second ဟာကိုကျွန်တော်ယူလိုက်မယ် okay အဲ့ဆိုရင်ကျွန်တော်ဒီမှာ take 3မှာကျွန်တော်ဒီမှာ key တစ်ခုကျွန်တော် take 2မှာက key တစ်ခုပြီးရင်ကျွန်တော်3ရဲ့ key ကိုပဲပြန်ယူထားပြီးရင်ကျွန်တော်2 oh sorry ဒီမှာက3ဒီကောင်1ကျော်ယူလိုက်မယ်ကျွန်တော်ဒီကောင် A minor တီးထားတာ okay ကျွန်တော်နောက်တစ်ခေါက်ပြန်ဖွင့်မယ် okay ဒါဆိုရင်တော့ကျွန်တော်ဒီမှာ take 3ရဲ့ C key ကိုယူတယ်ပြီးရင်ကျွန်တော် take 1ရဲ့ A minor ပြီးရင် take 3ရဲ့ F ပြီးရင် take 2ရဲ့ G ကိုပြန်ယူတယ် okay ဒီကောင်လေးကိုကျွန်တော်ပိတ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်ဒီမှာသူ့စင်တိုင်းပြထားတာ okay အဲ့ကောင်လေးကိုကျွန်တော်ဘယ်လိုပြန်ပြီးတော့အတင်းလုပ်မလဲဆိုတော့ကျွန်တော်ဒီမှာကျွန်တော်ဒီအခုလုပ်ထားတယ်ကျွန်တော် record လုပ်ထားတဲ့ cam A ဆိုပြီးပြနေတယ် okay ပြီးဒီမှာ take 1 take 2 take 3ဆိုတာကျွန်တော်ဒီတီးထားတဲ့ audio line နေ cam A ဆိုတာဒီတစ်ခုလုံးဆိုတော့ cam A လို့ခေါ်တာ okay အဲ့ကောင်ကိုကျွန်တော် duplicate လုပ်လို့ရတယ် duplicate လုပ်လိုက်မယ် okay ဒီမှာဆိုရင် B လို့ပြအောင် okay B မှာကျွန်တော် option တစ်ခုထပ်လုပ်လိုက်မယ် B မှာကျွန်တော်ဒီကောင်ရဲ့ F ကိုယူမယ်ပြီးရင်ဒီကောင်ရဲ့ G ကိုယူမယ် okay ဒီနားလေးကိုချက်ကြည့်လိုက်နော်ကျွန်တော်မှာဒါ B A မှာကကျွန်တော်ဒီမှာပြောင်းလိုက်နော် A မှာကကျွန်တော်ဒီ F ကို take 3ရဲ့ F ကိုယူထားတယ် B မှာကြတော့ကျွန်တော်ဒီမှာ take 2ရဲ့F ကိုယူထားပါတော့ဒါကတော့ option ပေါ့နော်ကိုကြိုက်တော့မှာအများကြီး cam တွေအများကြီးခွဲပြီးလုပ်လို့ရတယ်ကိုဒီ solo တွေတီးတာတွေတချင်းဆိုတာတွေပဲဖြစ်ဖြစ်ကျွန်တော်အဲ့လိုပေါ်ကယ်ကိုစိတ်ကြိုက်နေရလေးရွေးပြီးတော့ကျွန်တော်ထည့်ထားလို့ရတယ်နော်ကိုဒီစကလုံးတစ်လုံးချင်းစီကိုလည်းရွေးပြီးထည့်လို့ရတယ်တခုရှိတာကတော့နည်းနည်းလေးဒီကောင်တေးသေးတက် recording တီးတာပဲဖြစ်ဖြစ်ဆိုတာဖြစ်လုံးမရဘာလို့ဆိုတော့သူကတစ်ခုနဲ့တစ်ခုကဆက်နေတာဆိုတော့ကျွန်တော်ဒီအပိုင်းလေးတွေဆက်နေတာဆိုတော့ဟိုထောက်ထားရပါမဖြစ်အောင်ကျွန်တော်တေချာလေးတော့ဆိုမှရမယ်အဲ့ထဲဟိုမှာကျွန်တော်တို့ဟိုကောင်းတဲ့နေရာလေးကိုရွေးပြီးဖြတ်ထုတ်တာပေါ့နော်ဒီနည်းပညာကတော့ okay ဒီမှာ take 3 take 2ဆိုတာကျွန်တော်ဒီမှာဒီဟာ recording လုပ်ထား okay duplicate coming ဆိုတာကျွန်တော်ဒီမှာ duplicate လုပ်လိုက်တာပြီး rename ဆိုတာကျွန်တော်ဒီကောင်လေး rename လုပ်လို့ရတယ် delete ဆိုတာကျွန်တော်မှာ B ကိုရွေးထားရင်သူက B ကို delete လုပ်သွားလိမ့်မယ် okay ကျွန်တော် delete လုပ်လိုက်မယ် okay ဒီမှာ A တစ်ခုပဲကျန်တော့မယ် okay flatten ဆိုတာဘာလို့လဲဆိုတော့ကျွန်တော်ဒီကောင်ကြီးတစ်ခုလုံးပေါင်းလိုက်တာ flatten လုပ်တယ်တော့ကျွန်တော်ဒီ Photoshop ရေးပါတယ်ဆိုရင်တော့ flatten လုပ်တယ်ဆိုရင်ကျွန်တော်ဒီကောင်ပေါင်းလိုက်တာ okay ဒီမှာတစ်ခုလေးဖြစ်သွားပြီကျွန်တော်အောက်မှာ folder လည်းမရှိတော့ကျွန်တော်ရွေးထားဟာတွေကိုပဲ auto ဒီမှာ fake လေးလုပ်ပေးထားတယ် okay အဲ့ဒါကိုကျွန်တော်undo ပြန်လုပ်လိုက်မယ် okay ပြီးရင် flatten mask ဆိုတာတခါလဲပေါင်းပြီးသွားကျွန်တော် line တွေ audio record လုပ်သလိုပဲ okay ဒီမှာဖွင့်ကြည့်လိုက်မယ်ဆိုရင်တခါလဲပေါင်းပြီးသွားနောက်တစ်ခုက export active come to neutral ဆိုတာဒီ active ဖြစ်နေတဲ့ဟာကိုတော့ neutral အနေနဲ့ထုတ်ပေးတာ okay အဲ့ဒါကျွန်တော်နှိပ်ကြည့်လိုက်မယ် okay ဒီမှာကျွန်တော် active ဖြစ်နေတဲ့ဟာကိုတော့ထုတ်ပေးသွားတာ okay နောက်တစ်ခုကကျွန်တော်တို့ move active come to neutral ဆိုတာလည်းအတူတူပဲကျွန်တော်ဒီ active ဖြစ်နေတဲ့ဟာကိုတော့ရွေးပြီးထုတ်ပေးသွားဒီ active ဖြစ်တယ်ဆိုတာကျွန်တော်ဒီမှာဒီရွေးထားဟာလေးပေါ့နော် okay နောက်တစ်ခုကကျွန်တော် unpack to independent track ဆိုတာကျွန်တော်အကုန်လုံး track တွေအကုန်လုံး independent track နေနဲ့ unpack လုပ်လိုက်တာဖြီးထုတ်လိုက်တာပေါ့နော်သူ unpack to independent track mute inactive ဆိုတော့ inactive ဖြစ်နေတဲ့ဟာတွေပဲတော့ရေးထုတ်လိုက်တာကျွန်တော်ဒီမှာ inactive ဖြစ်နေတဲ့ဟာတွေ okay unpack to a track with same channel ဒါအတူတူပဲကျွန်တော်ခုနဒီ channel တစ်ခုထဲမှာပဲ same channel ဆိုတော့ဒီ line လေးကိုပဲတော့ထုတ်ပေးလိုက်တာ
ကျွန်တော် same channel ဆိုတော့ဒီ channel တစ်ခုတည်းကိုပဲတော့ထုတ်ပေးလိုက်တာ embed to track alternative ဆိုတာကျွန်တော်ဒီ track alternative အတိုင်းထုတ်ပေးတာကျွန်တော်တို့မှာ C B A ဆိုတာကျွန်တော် take 1ဖြစ်လိမ့်မယ်လားမှာ take 1 take 2 take 3ဒါကျွန်တော်ပေါင်းထားတာ okay အဲ့ကောင်ကျွန်တော် control Z ပြန်နေမယ် okay ဒီမှာ website coming ဆိုတာကျွန်တော်ဒီလိုနော်ဒီလိုရွှေ့တဲ့ဟာလေးကို website coming လို့ခေါ်တာ site လုပ်တယ်ဆိုတော့ကျွန်တော်ဟိုဘက်ဒီဘက်ပေါ့နော်ဟိုဒီလိုလေးရွှေ့တဲ့ဟာလေးကိုပြောတာ okay အဲ့တော့ကျွန်တော်က setting ကိုပြန်သွားမယ်ကျွန်တော် setting general ဒီကောင်အမှန်ချင်းချက်ထားလိုက်မယ် okay အဲ့မှာကျွန်တော်ဒီမှာအောက်မှာဆိုရင်ကျွန်တော်ဒီ track ကိုကျွန်တော်မှာရွှေ့လို့ရတယ်ဒါ editing mode ဖြစ်သွားပြီကျွန်တော် track ကိုရွှေ့လို့ရတယ်ကျွန်တော်အောက်ကိုသွားမယ်ဆိုရင်ဒီအောက်မြားလေးကိုနော်ဒီအောက်နားလေးကိုထားမယ်ဆိုရင်ကျွန်တော်သေးချက်ပြအောက်နားလေးကိုထားမယ်ဆိုရင်ကျွန်တော်ဒီမှာ swipe လုပ်တဲ့ဟာလေးဖြစ်သွားပြီအပေါ်ထားမယ်ဆိုရင်ကျွန်တော် editing state ဖြစ်သွားပြီ okay ဒီကောင် editing မှာကျွန်တော်ဒီမှာဖြတ်လို့ရတယ်ကျွန်တော်ဒီမှာဖြတ်မယ်အရှိကအပိုင်းမလို့ခြင်းဆိုရင်ကျွန်တော်ဒီမှာ delete နှိပ်လိုက်မယ် okay နောက်ကဟာလိုက်လို့ပဲကျွန်တော်ဒီအပိုင်းနေမလို့ခြင်းဆိုရင်ကျွန်တော်ဒီမှာ delete လုပ်လိုက်မယ်ဟောဒီမှာကတ်ကြီးနဲ့ကျွန်တော်ဖြတ်လိုက်တာ okay ဖြတ်လိုက်မယ်ဖြတ်ပြီးကျွန်တော်ဒီကောင်ကိုဟိုဘက်ဒီဘက်ရွှေ့လို့ရတယ်ဒီအောက်ကမြားလေးကိုဒီအောက်နားလေးနော် audio ရဲ့ဒီတစ်ဝက်ပေါ့နော်အပေါ်တစ်ဝက်က editing လုပ်တာအောက်တစ်ဝက်ကကျွန်တော် swipe လုပ်တာ okay အဲ့လိုမှမဟုတ်ကျွန်တော် setting ပြန်ပေးချင်တယ်ဆိုတော့ကျွန်တော်မှာ general ကျွန်တော်ဒီမှာ setting ဒီကောင်ဖွင့်ထားတော့ပို့ပြီးလွယ်တာပေါ့နော်ကျွန်တော်မဟုတ်ရင်ဒီမှာကျွန်တော်ဒီမှာဒီနှစ်ခုသွားချိန်နေရမှာ okay ဒီမှာဆိုရင်ဒီမှာဘေးနားလေးမှာပြရ quick hand မှာ website coming button နောက်တစ်ခုကကျွန်တော်ဒီမှာဒါ editing ပေါ့နော် switch take folder editing mode ဆိုတာကျွန်တော်က editing လုပ်တဲ့ဟာကြီးပြောတာကျွန်တော်ဒီမှာ editing ဆိုတာကျွန်တော်မှာဒီဟာကြီးနဲ့ပတ်သက်တဲ့ဟာကြီးကျွန်တော်အကုန်လုပ်လို့ရတယ်ကျွန်တော် mute လုပ်မလားမ mute လုပ်ရင်လည်းရတယ်ကျွန်တော်မှာ sorry ဒီကောင် mute လုပ်လို့ရတယ် okay ပြီးရင်ကျွန်တော်ဒီမှာ pencil tool တွေ solo တွေပါတခါလေးလုပ်လို့ရတယ်okay ကျွန်တော်ဒီကောင်ပြန်ပြောရမယ်ဆိုရင်ကျွန်တော်ဒီ guitar line တွေပေါ့နော်ကျွန်တော် guitar line တွေဒီ vocal တွေမှာကျွန်တော် error ပါတာတချို့စကားလုံးတွေမပြီးပြင်းတာတွေဆိုရင်ကျွန်တော်ဒီကောင်ရင်းနဲ့ပြန်ပြီးတော့editing လုပ်လို့ရနော်ကျွန်တော်ဒီနှစ်ခေါက်သုံးခေါက် record လုပ်တယ် record လုပ်ပြီးရင်ကျွန်တော်အဲ့ထဲကကောင်းတဲ့အတန်လေးတွေပဲကျွန်တော်ဖြတ်ပြီးတော့ဒီကျူသုံးလို့ရအောင်เนาะအဲ့လိုလုံးမှသာကျွန်တော်ဒီ recording ကပို့ပြီးတော့quality ကောင်းမှာမဟုတ်ဘဲနဲ့ကျွန်တော် line နဲ့တွဲမယ်ဆိုရင်ကျွန်တော်error တွေရောကျွန်တော် note မှားတာတွေရော key ချော်တာတွေရောဆိုရင်ကျွန်တော် recording ကအဆင်ပြေမှာမဟုတ်ဘူး okay အဲ့တော့ကျွန်တော်ဒီ create folder ကိုမလုပ်ချင်ဘူးဆိုရင်ကျွန်တော်ဒီမှာ setting ရှိတယ် setting တွေက recording မှာကျွန်တော်ဒီမှာ create folder ကိုကျွန်တော်ဖြောက်လိုက်မယ် okay create new track လုပ်ထားလို့ရတယ်ကျွန်တော် create track alternative လုပ်ထားလို့ရတယ်ကျွန်တော်ကတော့ create track take folder ပဲလုပ်ထားလိုက်တယ် okay အဲ့ဒါကိုမှကျွန်တော် recording မှာကကျွန်တော် create take folder လည်းဖွင့်ထားခြင်းတယ်ဒါပေမဲ့ဒီလိုလည်းမဖြစ်ချင်ဘူးဆိုရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့နောက်တစ်နည်းကျွန်တော်တို့နောက်ထပ် recording ထပ်လုပ်လိုက်မယ် okay ဒီကောင်ကိုကျွန်တော် recording လုပ်ပေးလိုက်မယ် recording လုပ်ပေးလိုက်မယ် mute လုပ်ထားမယ်ပြီးရင်နောက်တစ် line ထပ်ပွားလိုက်မယ် okay ပြီးရင်နောက်တစ် line ထပ်ယူလိုက်မယ် okay အဲ့တော့ကျွန်တော် recording ပြန်လုပ်လိုက်မယ် hello testing 1 2 3 hello okay အဲ့လို record လုပ်ပြီးဆိုရင်ကျွန်တော်ဒီအပေါ်ကထပ်ပြီး overlap အနေနဲ့ကျွန်တော်ထပ်ပြီး record မလုပ်တော့ဘူးဒီအောက်ကိုပဲတိုင်း drag ဆွဲချလိုက်မယ်နော် okay အဲ့ဆိုရင်ပြန်နှားထောင်ကြည့်လိုက်မယ် hello testing 1 2 3 hello
Okay အပြီးတော့နောက်တစ်ခေါက်ဖမ်းကျင်တယ်ဆိုရင်ကျွန်တော်ဒီနားစာပြီးကျွန်တော် record လုပ်လို့ရတယ် Hello 1 2 3 hello hello Okay အဲ့လို record လုပ်မယ်ပြီးရင်ကျွန်တော်ဒီအောက်လေးကိုကျွန်တော် direct ဆွဲချလိုက်မယ် Okay နောက်တစ်ခေါက်လည်းအဲ့လိုပဲကျွန်တော်ဒီမှာ1 2 3 hello hello 1 2 3 Okay ဒီလိုနီးနဲ့လဲကျွန်တော်ဒီ create folder ကိုမလို့ရင်ကျွန်တော်ဒီတိုင်းပဲတစ်ဖြတ်ဖြတ်စီမှာเนาะအဲ့လို recording လုပ်ရရတယ်အကောင်းဆုံးကတော့ကျွန်တော်ဒီ create folder နဲ့ recording လုပ်တာအကောင်းဆုံးပဲအဲ့တော့မှကျွန်တော်ဒီ pocket မှာကိုလိုချင်တဲ့နေရာလေးပြန်ပြီးတော့ဖြတ်ထုတ်လို့ရတယ်ကျွန်တော်ပို့ပြီးတော့သိတတ်တော့เนาะဒါဆိုရင်တော့ပို့ပြီးအလုပ်လဲရှုပ်တယ်နောက်ပြီးတော့ကျွန်တော်တကယ်လို့ကိုလိုချင်တဲ့မှားဖြတ်မိတဲ့အပိုင်းတွေပါဆိုတော့ဒီကောင်ပြန်ယူလို့မရတော့ဒီကောင်ဆိုရင်ကျွန်တော်ဒီ folder ထဲမှာပဲတင်ထားတဲ့အတွက်ကျွန်တော်လိုချင်တဲ့အချိန်ပြန်ပြီးတော့ထုတ်သုံးလို့ရတယ် Okay အဲ့တော့ကျွန်တော်အချင်းချင်းပြန်ပြောမယ်ဆိုရင်ကျွန်တော်မှာ Logic Pro ရဲ့ setting ထဲမှာ recording မှာကျွန်တော် create folder Okay ဒီကောင်က recording ရော audio ရောကျွန်တော် media ရောအလုပ်လုပ်လို့ရတယ်ဒီကောင်ကျွန်တော်လောလောဆယ်တော့ကျွန်တော် audio နဲ့ပဲအရင်ပြလိုက်တာဒီမှာ create folder Okay ပြီးရင်ကျွန်တော်ဒီမှာ recording လုပ်လိုက်အောင်ပဲ Okay recording ကျွန်တော်နောက်တစ်ခေါက်ပြန်ပြမယ်ဒီမှာ Hello 1 2 3 Okay တစ်ခေါက်ပြီးနောက်တစ်ခေါက် Hello 1 2 3 Okay ဒီမှာဆိုရင်ကျွန်တော်ဒီမှာ take 1နဲ့ take 2ဆိုပြီးတော့ပေါ်သွားပြီ Okay ပြီးရင်မှာ coming လုပ်ချင်ရင်ကျွန်တော်ဒီမှာ setting တစ်ခုရှိရเนาะဒီ setting ကကျွန်တော်ကြိုက်လို့ပြောင်းလို့ရတယ်ဒါ editing mode ဒါ coming လုပ်တဲ့ဟာကျွန်တော်ဒီမှာဟိုဘက်ဒီဘက်ရွှေ့အောင်မယ် Okay ကျွန်တော်ဒီမှာထိတ်စာလေးယူပြီးတော့4000အတုံးလေးပေါ့เนาะကျွန်တော်ဒီမှာပြထား4000အတုံးလေးပုံနေရပြီ Okay ဒီကောင်ကနောက်ကိုဆွဲယူလိုက်မယ် Okay ဒီကောင်က9000ကြည့်လိုက်မယ်ကျွန်တော် Hello 1 2 3 Okay ဒါဆိုတော့နှစ်ခုပေါင်းပြီးတော့เนาะကျွန်တော် take 1နဲ့ take 2အဲ့ကောင်ကိုကျွန်တော်ဒီမှာ flatten and mask လုပ်လိုက်မယ် Okay ဒါဆိုတော့ကျွန်တော်တစ်ခေါက်လေးဖြတ်သွားပြီ Hello 1 2 3 Okay ဒါဆိုတော့ကျွန်တော်ဒီ camping လုပ်တဲ့technique ကိုသိပြီထင်ပါတယ်အားလုံးပဲကျွန်တော် video လေးကိုကြိုက်နေတဲ့ဆိုရင် like and subscribe button လေးကိုသွားနှိပ်ပြီးတော့တောင်းဆိုချင်ပါတယ်အားလုံးပဲနောက် video ကြရင်ကျွန်တော်ပြန်တွေ့ပါမယ်